ဆက်လက်ပြီးတော့ကျွန်တော်တို့ဒင်းလာသားသမီးတွေရဲ့တပတ်တာကံကြမ္မာကိုလမ်းညွှန်သွားမှာဖြစ်ပါတယ်10ရက်စက်တင်ဘာလ2023ကတနင်္ဂနွေနေ့ကနေစပြီး16ရက်စက်တင်ဘာလ2023စနေနေ့ထိတပတ်တာအတွင်းတနင်္လာသားသမီးတွေကံကြမ္မာအခြေအနေကိုကျွန်တော်တို့ကြည့်လိုက်ကြရအောင်ကဒီတော့မှာကျွန်တော်ဒင်းလာသားသမီးတွေကံကြမ္မာကနံပါတ်8ဆိုဥစ္စာနံပါတ်20ဆိုတဲ့ရှင်ပြန်ထမြောက်ပေါ့နော်နံပါတ်20ရှင်ပြန်ထမြောက်ဆိုတဲ့တဲ့တော့နမိတ်ဖြစ်ပါတယ်အဲ့တော့ဒီတစ်ပတ်တာမှာဆိုရင်တော့တင်းလာသားသမီးတွေဟာဟဲ့လားမိမိလှုပ်လာခဲ့တဲ့လှုပ်ဖူးတဲ့အလုပ်တွေကိုပြန်လှုပ်ရတာမျိုးမောင်မြင်ခဲ့တဲ့အလုပ်တွေကိုဒီတစ်ပတ်တာမှာပြန်ပြီးတော့လုပ်ကင်ခြင်းဖြင့်စီမံဆောင်ရွက်ခြင်းဖြင့်ပြန်လည်အောင်မြင်တာမျိုးတွေကြုံတွေ့ရမှာဖြစ်ပါတယ်အဲ့အဲ့ဒီလိုပဲကိုယ့်ရဲ့ဟဲ့လားပတ်ဝန်းကျင်မှာနှိစက်ရမှာကလေးမွေးတဲ့တည်င်းကြရတယ်သိရတယ်မြင်ရတယ်ဆိုရင်ဒါကံကောင်းမှုဖြစ်လာတယ်ကံကောင်းမှုဒီလိုတွေကြရတယ်သိရတယ်ဆိုတော့ကျွန်တော်တို့မှတ်ယူရမှာနမိတ်ကောင်းမှာဖြစ်ပါတယ်အထို့အတူပဲဒီတပတ်တာမှာဆိုလို့ရှိရင်တော့ဟလာပေါင်းစည်းပေါင်းဆက်ပြီးတော့လှုပ်ရမယ်စတုလုပ်ငန်းတွေအကျိုးပေးတယ်လှုပ်တဲ့တပတ်တာဖြစ်ပါတယ်ဒီတပတ်တာမှာဆိုရင်တော့ကိုကအရင်တော့မပြည်လဲခဲ့ဘူးဆိုတဲ့ကိစ္စတွေပြန်လဲပြည်လဲမှာဖြစ်ပါတယ်အဲ့တော့ကွဲကွာနေတဲ့သူတွေနဲ့ပြန်လဲပေါင်းစည်းရတာမျိုးသတင်းဆက်သွယ်ပြတ်တောက်နေတာတွေသတင်းတူသတင်းကောင်းပြန်ကြရတာဆက်သွယ်တွေပြန်ရတာမျိုးဒီတပတ်တာမှာဖြစ်တတ်တယ်ပေါ့ရဝေးရနေသတင်းကောင်းတွေကြားတတ်တယ်ဟလာကွဲကွာနေတဲ့ချစ်သူတွေပြန်ပြီးတော့စုံတတ်တယ်ပေါ့ငွေကြေးနဲ့ပတ်သက်လို့လက်ပလာဖြစ်နေတာစိတ်ညစ်နေရတာဆိုရင်ဒီတပတ်တာမှာပြန်ပြီးတော့ငွေကြေးပြည်လဲချောင်းလဲတာပျော်ရွှင်ရတာမျိုးတွေကြုံတွေ့ရမယ့်တပတ်တာဖြစ်ပါတယ်အဲ့တော့ဒီတပတ်တာမှာဆိုလို့ချင်းဆိုလို့ချင်းတော့ဟလာလုပ်ငန်းသစ်တွေပြန်စမယ့်ကိစ္စမျိုးတွေမှာအောင်မြင်မယ့်အဆင်ပြေတယ်လှုပ်တဲ့တပတ်တာဖြစ်တယ်အဲ့တော့လုပ်ငန်းစတင်မယ်ဟလာအလုပ်တိုးချဲ့မယ်အလုပ်နေရာပြောင်းမယ်ဟုတ်လားဆိုင်ကနာပွင့်မယ်အဲတခုခုစတင်ပြီးစီမံဆောင်ရွက်လုပ်ကင်မယ်ဆိုလို့ရှိရင်ဒီဘက်တာမှာလှုပ်တင်ပါတယ်လှုပ်ချင်းဖြစ်ကျွန်တော်တို့အစကောင်းအနှောင်းသေးတဲ့ကြာတယ်လို့ဟုတ်လားတည်ကြတဲ့အောင်မြင်နိုင်တဲ့ဟုတ်လားတပတ်တာဖြစ်ပါတယ်အဲ့တော့တခုခုစတင်ပြီးတော့အဲလှုပ်ပါအဲတို့အတူပဲကောင်းသောခီးတွေပေါ့အသွားလာတွေရှိတယ်သွားလာမယ်အဲ့တော့အဲ့ရည်နဲ့ပတ်သက်ရင်လည်းကောင်းတယ်ဆိုတဲ့တပတ်တာဖြစ်တဲ့အတွက်ကြောင့်ဒီတပတ်တာမှာဟုတ်လားခရီးကိစ္စတွေပြည်တွင်းပြပရဝေးရနီးဒီကိစ္စတွေစီမံဆောင်ရမယ်ဆိုရင်အောင်မြင်မယ်ကောင်းတယ်ကျမရင်းနဲ့ပတ်သက်လို့စေဝါအဖြစ်နဲ့ပေါ့နော်ဟုတ်လားအနှဲငယ်ငွေကုန်ကြတာလေးတော့ရှိမယ်ဒါမဲ့စိုးရင်စရာအခြေအနေမဟုတ်ဘူးအဲကျမရင်းနဲ့ပတ်သက်လို့ဟုတ်လားစေဝေရတာစေထူရတာအနှဲငယ်တလောက်တော့ရှိတယ်စိုးရင်စရာအခြေအနေမှာမရှိပါဘူးဒီဘက်တာမှာကျန်တဲ့ခါတိုင်းကာလာတွေလို့မဟုတ်ဘဲနဲ့အချုံအောင်အသားစီအကြက်တဲတွေကနေလွတ်မြောက်ပြီးတော့ကိုယ့်ရဲ့အရေးကိစ္စတွေမှာလွတ်လွတ်လပ်လပ်နဲ့ပျော်ရွှင်နိုင်တဲ့ဒီဘက်တာကိုဖျက်သန်းရမှာဖြစ်ပါတယ်အဲ့တော့ဒီတပတ်တာမှာဆိုလို့ချင်းအလုပ်သွားရှောင်မယ်အင်တာဗျူးပြင်မယ်ဆက်မွေးပြင်မယ်ဟာလာတခုခုကိုဟာလာစူးစမ်းမယ်စတင်မယ်ဒီလိုကိစ္စမျိုးတွေအတွက်ဒီတပတ်တာမှာလှုပ်ဆောင်တဲ့လှုပ်ချင်းပြင်လဲအောင်မြင်မဲ့တပတ်တာဖြစ်တယ်ဒီလိုကိစ္စမျိုးတွေလည်းကြုံတွေ့ရတတ်တာဖြစ်ပါတယ်အဲ့တော့အခြေအကျိစ္စဆိုလဲလူငယ်များဖို့ဆိုတာအခြေအကျံကောင်းတယ်ပေါ့နော်အခြေအကျံကောင်းတယ်ပြန်လဲပေါင်းစည်းပေါင်းဆက်ရမယ်သို့မဟုတ်ချစ်သူရည်စားတဲ့တွေရတတ်တဲ့တပတ်တာဖြစ်ပါတယ်အဲ့တော့ဒီတပတ်တာဒီအလုပ်ကန်စီဝိုင်းငွေကြီးစတဲ့အရေးတွေကိုနှစ်ကျုပ်လိုက်မယ်ဆိုကံကောင်းနေတယ်ဟဲ့လားကံတရားရဲ့မျက်နှာသာပေးမှုတွေကိုကြုံရမယ်တပတ်တာဖြစ်ပါတယ်အဲ့တော့ဒီတပတ်တာမှာဆိုလို့ချင်းဟဲ့လားကောင်းကျိုးချမ်းသာဒီကံကောင်းလက်ရှင်ကနန်းကတော့နှစ်ကနန်းဖြစ်ပြီးတော့ကောင်းကျိုးချမ်းသာတွေရရှိစေမယ့်အကြောင်းကတော့အဖြူရောင်ဖြစ်ပါတယ်။ကြည့်ကျွန်တော်ဒါကတော့တင်းလာသားသမီးတွေအတွက်လမ်းညွှန်ပေးခဲ့တာဖြစ်ပါတယ်။